2028ခုနှစ်အတွင်း PSRF Channel ဝေတရားစင်ရီဌာနမှကျွလွန်းတို့တရားကြောပါဝင်တဲ့အမှုပေါင်း139ခုကိုစီရင်နိုင်ခဲ့တဲ့တင်ကိုတင်ဆက်သွားမှာဖြစ်ပါတယ်။ပလံပင်နယ်လွမြောက်ရေးတပ်ဦး PSRF Channel ဝေထင်းချုပ်နယ်မြေမှာတရားစင်ရီဌာနမှ2028ခုနှစ်အတွင်းကျွလွန်းတို့တရားကြောပါဝင်တဲ့အမှုပေါင်း139ခုကိုစီရင်ဆုံးဖြတ်နိုင်ခဲ့ပါတယ်။ဒီခုနှစ်မှာတောင်းပင်နယ်တွင်ရှိ မြဝပိတရေတိုင်ကြားလာတဲ့အမှုပေါင်း163ခုထဲမှာ139ခုကိုစီရင်ဆုံးဖြတ်နိုင်ခဲ့ပါပြီလူတက်မှုနဲ့အပြင်းနာကျင်စေမှု၅ခုမရိမ်းမှုနဲ့ကာမလိန်နယ်မှု20ခုမွေစီဝါရောင်းဝယ်ဖျံဖြူမှု3ခုနဲ့ခုဆိုးလူရဲမှု6ခုတရားမမှု3ခုငွေကြေးလိန်နယ်မှုနှမတို့ဖြစ်ပြီးကျိုးလွန်သူ139ဦးကိုပြစ်ဒဏ်ပေးအရေးယူနိုင်ခဲ့ပါတယ် အမှုတွေတဲ့မှာမွေရေးဆေဝရောင်းဝယ်ဖြန့်ဖြူးမှုကအများဆုံးဖြစ်ပြီးမရိမူနဲ့ကာမလိင်နယ်မှုလည်းဒုတိယအများဆုံးဖြစ်ပြီးတော့အ ਨੇ ဆုံးမှာငွေကြေးလိင်နယ်မှုဖြစ်တဲ့ဒါ့အပြင်လက်ရှိမှာအမှုဆယ်မျိုးကိုဝရမ်းထုတ်ထားပြီးကြံအမှုတွေမှာတရားရင်ဆိုင်နေရဆဲဖြစ်တဲ့ကျွလွတ်သူတွေကိုပြစ်ဒဏ်မခံရပဲလွမြောက်ခွင့်ရနေတဲ့ဓလေကိုဖျောက်ဖျက်ပို့နေကျွလွတ်ခံရသူတွေကိုစင်ရချမ်းသာပါရမွေ အာနာရှိအာနာမဲ့ကြာမမခွဲကြဘဲတရားမြတ်မှုဆောင်ရွက်ပေးတယ်တရားစင်ရဌာနာဟာဘโหတရားယုံအပြင်ခိုင်တရားယုံငါယုံဖွက်လစ်ထားပြီးယုံတိုင်းမှာတရားတကြီးတူးဆီရှိထားတယ်ပြီးခဲ့တဲ့2029ခုနှစ်မှာအမို့ပေါ90ရှိတဲ့နေရာ80မျိုးကိုစင်ရင်ဆုံးဖြတ်နိုင်ခဲ့ပါတယ်